ကပ္ပတမိုင်းတလျှောက်ကဖြစ်ပွားခဲ့တဲ့ကယောဂရင်းနဲ့ယောဂကပိကြီးတွေကိုလေ့လာကြည့်ရအောင် AD 165ခုနှစ်နဲ့180ခုနှစ်ကြားတွင်ကဖြစ်ပွားခဲ့တဲ့ Antonine Blake လို့ခေါ်တဲ့ဒီကပိကြီးဟာဆိုရင်ကြောက်ယောဂဝတ်သက်ယောဂလိုမျိုးယောဂတစ်မျိုးကြောင့်ဖြစ်ပွားခဲ့တဲ့ကပိကြီးဖြစ်ပြီးဒီယောဂကြောင့်လူ၅တန်းကျော်တည်ဆုံခဲ့ရတယ်ယောမအင်ဘိုင်ယာကြီးကိုစတင်ပြီးဖြိုဖျက်ခဲ့တဲ့ကပ်ယောဂကြီးလို့တမိုင်းပညာရှင်များအသုံးသတ်ကြတယ်။ဒုတိယယောဂကပ်ပေကြီးကတော့ Plague of Justinian လို့ခေါ်ပြီး AD 541ခုနှစ်နဲ့542ခုနှစ်ကြားမှာဥရောပတိုင်းနဲ့အာရှတိုင်းအနောက်ပိုင်းဒေသတွေမှာဖြစ်ပွားခဲ့တဲ့ကပ်ပေကြီးတစ်ခုဖြစ်တယ်။ပလစ်ယောဂကြောင့်ဖြစ်ပွားခဲ့တဲ့ကပ်ပေကြီးဖြစ်ပြီးဒီပလစ်ယောဂဟာဆိုရင်ကျွတ်နဲ့ကျွတ်တွေရဲ့တန်းကနေတဆင့်လူစီကိုကူးဆက်တဲ့ယောဂဖြစ်တယ်။လူဦးရေဘယ်နှယောက်တည်ဆုံးနေဆိုတာကိုယနေ့ထက်တီတမိုင်းပညာရှင်တွေကဆွေးနွေးငင်းခုံဆဲဖြစ်ပြီးဒါပေမဲ့တေချာတာတစ်ခုကတော့ဒီကတ်ယောဂကြောင့်ဥယောပါတရဲ့လူဦးရေ40ရာခိုင်နှုန်းကျော်တည်ဆုံးခဲ့ရတယ်။အဲ့ဒီနောက်နှစ်ပေါင်း800ခန့်အကြာမှာဒီပလက်ယောဂအသစ်တဖန်ပေါ်ပေါက်လာပြီးကမ္ဘာတမိုင်းမှာအဆိုးရွားဆုံးဖြစ်တဲ့ Black Death လို့ခေါ်တဲ့ယောဂကဘေးကြီးကိုဖြစ်ပေါ်စေတယ်။ဒီယောဂကပေကြီးဟာဥရောပတိုင်းနဲ့အာဖရိကမြောက်ပိုင်းဒေသတွေကိုလွှမ်းမိုးခဲ့ပြီးတော့1331ခုနှစ်ကနေ1353ခုနှစ်အထိ22နှစ်အတွင်းလူဦးရေတန်း200ကျော်ဥရောပတိုင်းရဲ့လူဦးရေ60ရာခိုင်နှုန်းခန့်ကိုတည်ဆုံးစေခဲ့တဲ့ကပ္ပအစိုးရဆုံးယောဂကပေကြီးဖြစ်တယ်။ဒီကပ္ပေကြီးကြောင့်ဥရောပတိုင်းကြီးရဲ့လူဦးရေရခင်အဆင့်ကိုပြန်လည်ရောက်ရှိအောင်နှစ်ပေါင်း200ကြာခဲ့တယ်။အဲ့ဒီနောက်1520ခုနှစ်ဝင်းကျင်ကနေစပြီးကြောက်ယောဂကြောင့်ဖြစ်ပွားခဲ့တဲ့ smallpox လို့ခေါ်တဲ့ယောဂကပေးဆိုးကြီးအပြင်းအထန်ပေါက်ပွားခဲ့တယ်။ဒီကြောက်ယောဂကြောင့်ကပ္ပလူရဲ56တန်းကျော်အသက်ဆုံးရှုံးခဲ့ရပြီး1980ခုနှစ်မှာအောင်မြင်တဲ့ဆေးကိုတွေ့ရှိခဲ့တဲ့နောက်ပိုင်းမှာကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကနေဒီကယောဂကြီးစိတ်သုံးမိဖြစ်ကြောင်းကြေညာခဲ့တယ်။1600ခုနှစ်ဝန်းကျင်ကနေ1900ရာစုခုနှစ်အထိ 17th and 18th century great plagues လို့ခေါ်တဲ့ကမ္ဘာနိုင်ငံဒေသတဝန်းမှာကပ်ယောဂအသေးမွှားလေးတွေပေါ်ပေါက်ခဲ့တယ်။ဒီကပ်ဘေးယောဂတွေကြောင့်လူ၄တန်းနီးပါးတည်ဆုံခဲ့ရတယ်။အဲဒီနောက်ပိုင်း1810ခုနှစ်ကနေ1923ခုနှစ်အထိ cholera ကပ်ဘေးလို့ခေါ်တဲ့မတန်ရှင်တဲ့အစာကိုစားမိခြင်းကြောင့်ဖြစ်ပွားလာတဲ့ကာလဝန်းယောဂကြောင့်ကပ္ပတဝန်းလူဦးရေတသန်းကျော်အသက်ဆုံးရှုံးခဲ့ရတယ်။1855ခုနှစ်မှာပလစ်ယောဂအသစ်တဖန်ပြောင်းဝင်လာပြီး The Third Plague လို့ခေါ်တဲ့ယောဂကပ်ဘေးကြီးပြန်လည်ပေါ်ပေါက်လာတယ်။မြန်မာနိုင်ငံပါဝင်အာရှတိုက်ကြီးကိုတုံ့လှုပ်စေခဲ့တဲ့ကပ်ဘေးကြီးဖြစ်ပြီးတရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံရဲ့လူဦးရေ12တန်းခန့်တည်ဆုံးခဲ့ရတယ်။ဒီနေ့မှာဆိုရင်ဒီပလက်ယောဂါကိုကန့်တက်ကကွဲနိုင်တဲ့ဆေးတွေရှိတော်ညာလဲလူအများအပြားကကြောက်ရွံ့ဆန်းတဲ့ကပ္ပချောက်မဲ့ဖွယ်အကောင်ဆုံးကတ်ယောဂါအဖြစ်တည်ရှိနေဆဲဖြစ်တယ်။1889ခုနှစ်နဲ့1890ခုနှစ်ကြားတွင်မှာ Russian Flu လို့ခေါ်တဲ့ယောဂါကပ်ဘေးကြီးပေါ်ပေါက်ခဲ့ပြီးလူသတန်းခန့်အသက်ဆုံးရှုံးခဲ့ရတယ်။အဲဒီနောက်အားလုံးသိတဲ့ H1N1 တို့ကွေးယောဂါကြောင့် Spanish Flu လို့ခေါ်တဲ့အင်မတန်ဆိုးရွားတဲ့ယောဂကပေကြီးဖြစ်ပေါ်လာတယ်။နှစ်နှစ်အတွင်းမှာကပ္ပလူဦးရေအနည်းဆုံးတန်90ကျော်တည်ဆုံခဲ့ရတယ်။အမေရိကန်နိုင်ငံကစတင်ခဲ့တယ်လို့ယူဆရတဲ့ဒီယောဂကပေကြီးကို Spanish Flu Spain တို့ကွေးလို့ခေါ်ရတဲ့အကြောင်းရင်းကတော့အဲဒီကပ္ပေးအချိန်ကပထမကမ္ဘာစစ်ကာလအတွင်းဆိုတော့ပထမကမ္ဘာစစ်မှာစပိန်နိုင်ငံမပါဝင်ခဲ့ဘူး။အဲဒါကြောင့်ဒီတုတ်ကွေးယောဂကြောင့်ဖျားနာမှုနဲ့တည်ဆုံမှုတည်င်းတွေကိုစပိန်နိုင်ငံကသာလွတ်လွတ်လပ်လပ်ရေးသားဖော်ပြခဲ့ကြတယ်။အဲဒီတော့ဒီကပ်ဘေးဟာဆိုရင်စပိန်နိုင်ငံတစ်ခုတည်းမှာဖြစ်ပွားခဲ့တဲ့ကပ်ဘေးလို့လူတွေကလွယ်မှာစွာထင်မြင်ခဲ့ကြပြီး Spanish Flu စပိန်တုတ်ကွေးလို့ခေါ်ဝေါ်ခဲ့ကြတာယနေ့ထိတိုင်ပါ။1958ခုနှစ်ဝန်းကျင်မှာတရုတ်နိုင်ငံကနေစတင်ခဲ့တဲ့ Asian Flu ယောဂကပ်ဘေးနဲ့1968ခုနှစ်ဝန်းကျင်ကဟောင်ကောင်ကနေစတင်ခဲ့တဲ့ဟောင်ကောင်ဖလူးစတဲ့ကပ်ဘေးတွေပေါ်ပေါက်ခဲ့တယ်။ဒီယောဂကပ်ဘေးနှစ်ခုကြောင့်လူဦးရေ2တန်းကျော်အသက်ဆုံးရှုံးခဲ့ရတယ်။အဲဒီနောက်1983ခုနှစ်ကနေစပြီးအားလုံးသိတဲ့ HIV AIDS ကပ်ယောဂါပေါ်ပေါက်လာတယ်။ HIV AIDS ယောဂါကြောင့်ယနေ့ထက်ထိလူပေါင်း35တန်းခန့်တည်ဆုံးပြီးဖြစ်ပြီးက
ကဘာတဝန်ဆက်လက်ကူးဆက်ပြန့်နှံ့နေဆက်ဖြစ်တဲ့ကပ်ရောဂါတစ်ခုဖြစ်တယ်2009-2010ခုနှစ်ကဖြစ်ပွားခဲ့တဲ့ Swine Flu ရောဂါကပ်ဘေးကိုလူတွေတော်တော်များများမှတ်မိအောင်မယ်ထင်တယ်။ဒီကပ်ဘေးဟာ H1N1 တုတ်ကွေးရောဂါဒုတိယအကြိမ်ရောဂါကပ်ဘေးအဖြစ်ပြန်ဝင်လာခြင်းဖြစ်ပြီးလူ2,000ကျော်အသက်ဆုံးရှုံးခဲ့ရတယ်။အဲ့ဒီနောက်မှာတော့အာဖရိကနိုင်ငံတော်တော်များများစီကိုပြန့်နှံ့ခဲ့တဲ့ Ebola ရောဂါကပ်ဘေးဖြစ်ပွားခဲ့ပြီးလူ1,000ကျော်သေဆုံးခဲ့ရတယ်။Ebola ပြီးရင်တော့အခုကျွန်တော်တို့လက်ရှိမျက်မြင်ကြုံတွေ့နေတဲ့ Corona COVID-19 ရောဂါကပ်ဘေးပဲဖြစ်တယ်။ကပ်ဘေးကြီးတွေကိုနှိုင်းယှဉ်ကြည့်မယ်ဆိုရင်တော့ပလက်ရောဂါ Black Death ကပ်ဘေးကအဆိုးရွားဆုံး။အဲဒီနောက်မှာ Smallpox ကျောက်ရောဂါကပ်ဘေး Spanish Flu တုတ်ကွေးရောဂါကပ်ဘေး Justinian ပလက်ရောဂါကပ်ဘေး Now HIV AIDS ရောဂါကပ်ဘေးဒီကပ်ဘေးကြီးတွေကို2009ခုနှစ်ကတုတ်ကွေးရောဂါကပ်ဘေး Swine Flu ကပ်ဘေးရဲ့ပမာဏနဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်တော့အခုတော့ကမ္ဘာသမိုင်းကကပ်ရောဂါတွေနဲ့ရောဂါကပ်ဘေးကြီးတွေအကြောင်းကိုသင်သိရှိသွားပြီဖြစ်ပါတယ်